Mangalawa, Jero DBB Rakhaitan Ada Bata Sinziya Niko Subari, Itibet Tonsa Pipo Tadondiga, Rakhaitan Mado Ene, Mremate Mado Rakhaipi Nito Mata Pwiti Pronthe Nibari, Rakhaipi Nito Pongna Jemru Niga, Simrong Tadamete Hu Chupang Niri Ato, Dita Khanti Dokhara Niga Yabari, Itadondine Ato, Rinne Nen Tabawa Dengwe Pai Nai Sime Giga, Jangpun Rune Tiga, Rinne Laya Tonto Tumati Anine, Akuna Pai, Dokhi Makar Pai Niga Yari Suri Akrangule, Nau Pai Maki Giga Apu Pai Bari, ရခိုင်တက်မတော်အေအေနဲ့မြန်မာတက်မတော်တို့ရခိုင်ပြည်နယ်ထိမှာတိုက်ပွဲတီးပရွန်ထန်နေပါတယ်အခုတိုက်ပွဲဆိုရခိုင်ပြည်နယ်ကြောက်တော်မြို့နယ်ထိကရွှေပြည်ကြီးရော်အရှိဖတ်မှာရှိရဲရင်းဆောင်တောင်နာမှာဒီဇင်ဘာလ20ခဏရနေ့ကနေစတင်ဖိုက်ပေါ်ခါဆော်ဖိုက်တေးလို့ရခိုင်တက်မတော်အေအေအေတတော်နဲ့ပရင်ကရာရီဌာနကနေတတော်ထုတ်ပြန်ထားပါတယ်ဒီဇင်ဘာလ3ရက်နေ့အထိထုတ်ပြန်ထားရှာရာဒီ
Agu phai bo nin re tai pwe ma Myanmar tem ro phaka site twe chao to mra u mon bra ne an akre site teron ti go on a amya gri thong pri ge tai khai ni so friday lo le Rakhine tem ro AA ga tadon thauk pran tha ba de de kaisa ne pet da lo Rakhine pri ne so ra phwe ga Nigeria ne long khlo re wan gri tapho tha go rai bo closer kha ge le asa twe mra shi kha ba Agu phai bo nin re tai pwe ground tai pwe phai bo re ne ya na ma shi re the blue chang ji ro ga အသားဆုံးစစ်နှစ်နိုင်အရေဒေသခံအမျိုးသားတယောက်ဤညာဖားလာမောင်းမှာတနေတဲ့ရာရရှိခါလို့ကြောက်တော့စီရုံကနေတဆောင်းစိုက်တွေ့စီရုံမှာစီကူသားမုံခံယူနေရတယ်လို့လဲအခုအငိမ်ပြိနေရယ်ကြောက်တော့မရုခံတယောက်ကပြောပါရယ်ရခိုင်တက်မတော် AA နဲ့မြမတက်မတော်ရိုးစောဘရိခရယ်မဲလာနဲ့ဧပြီလာအတွန်ကလည်းရခိုင်ပြည်နယ်ကြောက်တော့မျိုးနေနဲ့ရှောင်းပြည်နယ်ပလာဝါမျိုးနေအကရမှာတိုက်ပွေးတီဖိုက်ပေါ်ခါရတော့စိုက်ပေးဆောင်သူတီအများကြီးရှိခါပါရယ်ရခိုင်ပြည်နယ်ပုံနာကျမ်းမြို့နယ်ကဆင်မောင်းတပ်တမဲတခုကျိုးပေါင်းနေလို့တင်းရော်သုံးရော်ကလေယာမရီတီနဲ့ပဇွန်ကေတီပြားစီနေခဲ့ပါတယ်။ယွန်းတပ်တမဲဆိုပုံနာကျမ်းမြို့နယ်အနောက်ဖက်မကလာကြားကျိုးရော်အုပ်စုထေမှာတည်ရှိပြီးခဲ့လာရှိမှာကျိုးပေါင်းနေရတဲ့အတော့ဆာငယ်ရီတီဆိုဘင်္ဂလားပွန်လီအော်ဂနိုက်တဆောင်းမယူမိုက်ကိုဖရဲလို့စီဝန်နေရတဲ့အတော့ယွန်းတာကိုအမိန်ပရုလောက်ကင်စားတောင်းနေခဲ့တဲ့အနေပဲဝန်းကြောင်ကဒေသခံလေသမားတီနဲ့ပဇွန်ကေပိုင်ချွန်တီအခါတွေ့နေခဲ့ရပါတယ်။ကျွန်တော်မှပြားကားဆိုတော့ဆေးချိုက်ကလည်းပြားစီနေပါတယ်။ဒီနောက်ပြခါခါဒီမှာတို့ကရန်ချောင်းတို့ကျွန်တော်တို့ကတိကျတို့မသိပါကျွန်တော်ဒီရှန်တီပြစီလောက်ကကျွန်တော်တို့ရဲ့ရှန်တီကိုကျွန်တော်တို့လာနှက်ဆယ်ပဲလေမလားနောက်ပြကျွန်တော်အရင်ကဝေးထားရကျွန်တော်တို့လုံစားဝတ်ခရီးလေးကျွန်တော်တို့ဒီပေါ့ဆယ်ပဲလေသမားမတို့အခါလုပ်ငန်းတို့မရှိပါကျွန်တော်တို့အနေနာတို့ကအခုလောလောဆယ်ပေးဖိုက်ပြိုင်နောက်မှပေးဖိုက်ပြိုင်ကျွန်တော်တို့အခုအပင်းနစ်ဆယ်လို့ကျွန်တော်တို့လာနှက်ဆယ်လို့တို့ကကျွန်တော်တို့အီမေတူကိုလုံစားလို့ကျွန်တော်တို့တသားထောက်ရတော်တော်မဖိုက်ကြပါဇာကလေးဆိုကမုန်တိုင်းကเออลันคาริไนจีดาซาโดตะเนตะตะเนมุนเดก็ญะละบาเลยดีดีกะเลซาเปสราบาเลยตะเนตะไนคราวละมาโลกามงบาเลยดิโซจันเรายันชะติโกไลปิเซโลเลมะเนโลจันเราดินิกาจันเราดุขะจะเลมาย่องปายตาตะเมนโจปาวโลซาเงินรีวันราวลาเนเรตอย่องเดตากะปะซวนเกปันชอนติโซเลเมนตาซุซาเวเนเรตออซอมมาปรีไพรนิงเกราเรโลโซบาเรจิโรอุชุมุไทมาจันเรามาโดปะซันตางาปะซันลุเนอิกะစစ်တပ်ဒါသမ20ပြည်စီဆုံဆုံလခပါရီအကရော့ကိုကျွန်တော်တို့ကလချုပ်ကြည့်တော့အုတ်ရမှုဥမောကျူသန်းထိုင်မှာကျွန်တော်တိုက်ကြပါထုကမှုတစ်ခုလည်းမရှိသေးပါနောက်ဇာပရချံပါပြလဲဆိုပြီးကျွန်တော်မှာဒါသမင်း၄ရောက်ရှိပါတယ်မင်းသားစု9ရောက်ရှိပါတယ်အဂရီဆိုသမင်းကနဝမတန်းအဆောင်ရောင်းနေပါနောက်ဒါသမင်း၄ရောက်ကျန်ပါ3ရောက်ကျန်ပါသေးတယ်အချောင်းတီနာစဝက်နေရေးပညာရေးအတိဒုက္ခကျွန်တော်ရောင်းနေပါတယ်အကရော့ကိုတံပါချမ်းပါအခုကိစ္စကိုဖရေချောင်းပြီးဖို့2012ခုနှစ်မှာပုံနာကျွန်းမြို့နယ်မေးစင်တာနေကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးခင်မောင်လက်ကလွှတ်တော်မှာတောင်းပြလိုက်တဲ့အတွက်စေမောင်းဌာနကတာဝန်ရှိသူတွေလာလို့ဆေးဖိုးပြီးခရီလို့ဒေသခံတွေကပြောပါရယ်ဒီကလေးလူလုံးအားနဲ့ရာဆေးဖိုးပြီးခရီအတွက်တာတမန်ကခိုင်ခင်မှုမရှိဘဲဖရာတာလာဇွန်နဲ့ကျိုးပေါက်ပြားစီလခရီလို့ဒေသခံတွေကပြောပါရယ်အဲ့တော့နိုင်ငံတော်ဆွေးနွေးအနေနဲ့ကျွန်တော်တို့ပိုက်ဆံစကားဒီရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ဒီမကလာရကြေရောအုပ်စုကုန်းနဲ့ကြချောက်ကြရောအုပ်စုကလချောက်ကြရောအုပ်စုမကလာကြအစိုးရစေမောက်တတမန်ကိုဒီခိုင်မီနေပညာကျွန်တော်နေပညာကျင်းကျွန်တော်တို့ဒီခိုင်မီနေပညာဘာစာရင်းတဲ့ကျင်းစီပီဖို့လိုပဲပါရီရီလုံငယ်နဲ့စိုက်ပျိုးရေးကိုအဓိကထားလောက်ကင်စားတောင်းနေခဲ့တဲ့ယွန်းဒေတာကဒေတာခန်တီအနေနဲ့ယွန်းတာတမန်ကိုအစိုးရကခခိုင်မမစေဖို့မပြိနိုင်ဆိုကေဒေတာပို့လို့ဒုက္ခရောက်လာနိုင်ရီလို့ဒေတာခန်တီကပြောခဲ့ပါတယ်
ရခိုင်ဒေသဖွဲ့ဖွဲ့မှုကိုရေရေရေဖိုရန်တစ်ခုကိုရခိုင်ပင်နယ်စိုက်တင်မှုမှာပြုလုပ်ခဲ့ပါတယ်ဒီသင်္ဒရာဖွင့်ဖလိုရီဖိုရင်လိုနာမည်ပိထရီဒီဖိုရင်ကိုစိုက်တွေ့မှုမှာရှိရဲစိုက်တွေ့ဟိုတယ်မှာဒီဇင်ဘာလ30ရက်နေ့မိုးထားပိုင်းကပြုလုပ်ခါဆော်ဖိုက်ပါရယ်ဒီဖိုရင်ကိုစကောလာအင်စတီကျူးဆိုတဲ့အဖွဲ့အစည်းတစ်ခုကဥဆောင်ပေးခဲ့ရခိုင်ပြည်နယ်ထဲမှာဖွင့်ဖလိုမှုအားနည်းနေရလမ်းဘန်းစသည်ရဲလေယာစိုက်ပျိုးရဲရီလုံငန်းကျန်းမာရေးနဲ့ပညာရေးစားရီကိန်းအား၅ခုကိုအခုထပ်ပို့လို့ဖွင့်ဖလိုတိုးတက်လောင်းတော့အခုပိုင်ပြုလုပ်ခါဆော်ဖိုက်ပါရယ်ဒီ foreign ကနေကျွန်တော်ကလာရှိရေကန်နာမခုရဲ့အောက်မှာဖော်ထုတ်ထားတဲ့အခြားလားတိကိုအခုတာရော့လာရင်ဟိုလူမအခွေစီဒီရောတာရော့နေတဲ့အခုလာရှိ TDSC အခွေပေါ်ဒီကိုဥက္ကဋ္ဌကြီးပါပြည်နယ်လက်တော်အမတ်ကြီးပါဒီအခြားလားတိကိုတိမောင်းပြီးရင်နောက်လာဖို့ကျွန်တော်လက်တော်တာတဲ့လာနိုင်စားရတဲ့အချိန်မှာထိစောစိတ်စားပြီးရင်ကျွန်တော်ဒေသန္တရကျွန်တော်ဒီ browser browser ground level မှာရှိတဲ့ TDSC ရဲ့ပေါ်ရင်တော့ပေါ်လာသူတို့ဒီဘဝရှိသည်ဖန်ဖလိုတတလာအောင်ဆိုပြီးကျွန်တော်ဇာပိုင်ပုံစံမျိုးလုပ်ဖို့လေးဆိုတာကိုကျန်ဖန်ဖလိုရေလုပ်ငန်းစဉ်ပြီးရေးစီစဉ်းစားရှိမှာရေရှားလာတိကိုဦးစားပေးပြီးစဉ်းစားလာကြတယ်လေကျွန်တော်ကတခြားအနေနဲ့ထည့်ပြထားပါရဲ့ယောင်ဖိုရန်ကိုရခိုင်ပြည်နယ်ထေကမရေဘုံမွန်ဘရာစိုက်တွေပေါတော်ပုံနာကျွန်းနဲ့ကျောက်ဖူစရဲမြို့နယ်ခေါခုကလူမှုရေးအသောအဖွဲ့ကိုစလီတီတာရောက်ဆွေးနွေးခဲ့ခဲ့ပါတယ်။တဘာဝသယင်ဇာတာတီပေါ်ဂရေဝါဘရီရဲ့ရီခမ်ရင်ခမ်ကောင်းရီရခိုင်ပြည်နယ်အနေနဲ့အခုပိုင်ဖွံ့ဖြိုးတိုးတက်မှုအားနည်းနေတဲ့အကောင်ရောင်ကိုလည်းပေါတော်မြို့နယ်ကတာရောက်လာတဲ့လူမှုအဖွဲ့အစည်းကိုစလီတယောက်ကအခုပိုင်ထောက်ပြလာပါတယ်။ဟိုကျွန်တော်တို့ကဒီအစိုးရဘက်ရှိပေါ့အရေဖားဘက်ရှိပေါ့နောက်ပြီးကကျွန်တော်တို့ကဒီပြီးကဟိုဘီရိုကရက်ရန်ဒရာဘက်ရှိပေါ့အဲ့ဒီရန်ဒရာသွန်ခုရဲ့ကျွန်တော်တို့ကနေပြီးကစိုက်ဆိုင်ညီနေမှုနေပြီးကဒါပဲဆိုပါဘလို့ကျွန်တော်တို့ကဒီကျွန်တော်တို့ကဒီတဖားကိုနေပြီးကကိုရောအလေးသာဖားကိုဦးစားပေးပြီးလာနေခဲ့တယ်လို့မှားတယ်။ပေါက်ဆင်းညီနေလို့မှားပဲနဲ့ကိုလန်ကောင်းတဲ့ကိုလာနေခဲ့လို့မှားတယ်ကျွန်တော်ရပဲတော့မှားအနာကဲမှာရခိုင်ပြည်နယ်ဒုတိယစီဘော်ရီအတောင်တွန်းဆုံမြို့တမလို့ဖိုက်လာဖို့ဖိုက်တယ်ကျောက်ဖူမြို့နယ်တွန်းကလေသမတိစော်စီမံကိန်းလောက်ကောတီဂရောင်း၄သိန်း၅သိန်းခံနေရတဲ့ပိုင်းဆိုရနဲ့စိုက်တဲရိုဤဖိနှိမ်မုံတိကိုလာရှိအချိန်ထိရွန်ဆိုင်ကွန်ကရစ်နေရာဆေးဖိုက်တယ်လို့ကြောက်ဖူမျိုးနဲ့လူမှုအဖွဲ့အစည်းကိုယ်စားလှယ်ကပရိုဆိုလခါပါတယ်။ဒါဆိုကြောက်ဖူမှာ SSL လို့စက်မှုသူပေါ်မှုဆိုတဲ့ကောင်ပုံစံခဏလေးလုံးဝမထောက်ဘူးသေးပါ။အဲလေသမားရေမျိုးပြတာရေမျိုးရင်းနေတဲ့ခါလေသမားတိကတနိုင်ကုန်ရဲ့သူတနိုင်စိုက်ထုတ်လိုက်တဲ့အခါမှာလေတအေကမှမငွေတသိန်းတသိန်းခုလောက်ပဲအများကြီးရှိပါတယ်။အများဝင်နေတာချင်းအောက်ချင်းလေသမားတိကရှော့ပတ်လာတယ်။ပြပောက်ကိုဖဲပြီးအလုံးလုံးကရရတယ်။သူကဖဲပြီးတာ။ဒီကကိုနေတာတော့ဖဲပြီးကိုမြင်မှာကိုဒီမှာမိမိတူအောင်ဆိုင်ဆိုင်ပြုံးနေဆိုင်ပြုံးရတယ်ဒူရရတယ်အခုငါကပြည်နေပေါ်နေတာသူပြောတဲ့ငါနိုင်ငံမှာလောပြီးကြွတ်ခဏရပါတယ်လောကတင်ပါလေပြည်ရောနေလာပါတယ်နောက်ပြီးကျွေးတော့ဆိုတာလေးရှော့ပါလာပါတယ်ဒီခါကဒီမှာဆက်ကြည့်ရည်ဆိုတာမကုန်းသွင်းနေပြီပါအဲဆိုတာနည်းနည်းဆက်ကြည့်ရည်ဝေဖန်ဖို့ဆိုတာကိုပြောချင်ပါတယ်ဒီဖိုရန်ကိုစီမံကိန်းနေမရီလိုက်ပူလိုရာဆော့ဖိုက်တဲ့အတော့ဆေခနိုင်မလို့နေရှိရခိုင်ပြည်နယ်ထေကအခုပိုင်မလို့နေခောက်ခုကိုရာဖိကရခါရာဆော့ဖိုက်တဲ့လို့စကောလာအင်စတီကျူတာဝန်ရှိသူကပြောပါတယ်ထိုင်းနိုင်ငံမှာဗြိတိန်နိုင်ငံသားတရားအသက်ခံမှုနဲ့ပတ်သက်လို့ရခိုင်သားတရားကိုတည်တံရှာမဲ့လိုက်ဆော့ဖို့မကျင်နေရတဲ့အတော့ရခိုင်တပင်းနယ်လုံးမှာကဲကွန်စင်တာပြန်နေခဲ့ပါတယ်ရခိုင်ပြည်နယ်မှာဒီဇင်ဘာလ25ရက်နေ့ကနေစတင်ပြီးကစိုက်တွေကြောက်တော့ပုံနာကျွန်းဘူးတိတောင်မရောက်ဦးသင်တွေကြောက်ဖူပေါတော်စရိမ်ရိုဒီအပါဝရခိုင်တပရီလုံးအတိုက်တာနဲ့စင်တာပရနိုင်ကဲဆိုအခုအချိန်ထိဖိုက်ပါရယ်ယပရိကေရခိုင်ပြည်နယ်ကတချို့မရိုဒီမှာဆိုကေတီတန်ကြရခိုင်နယောက်လွဲမရောက်စီဖိုရေရေပရိကေစူတောင်ပွေတီလေပလုံးနေဆိုတွေ့ရပါရယ်အမေရိကရဲ့နိုင်ထေကထိုင်းနိုင်ငံတောင်ပိုင်းခိုတောင်ကျွန်းခေါ်လိမ့်ကျွန်းမှာဗြိတိန်နိုင်ငံသားနှစ်ယောက်ကိုရောင်းကျွန်းမှာအလုံးလုံးနေခဲ့တဲ့ရခိုင်တိုင်းရောင်းသားတီဖိုက်ခဲ့တဲ့ကိုဝွန်ဇော်ထွန်းနဲ့ကိုဇော်လွန်ရိုကဆဲလိုက်တဲ့ဆိုပြီးကေဒီဇင်ဘာလ24ရက်နေ့ကထိုင်းနိုင်ငံကော့စမွင်တရာယုံကနေပီတန်ရှာမဲလိုက်စော်ဖိုက်ပါရယ်အခုပိုင်အမင်းရှာမဲလိုက်စော်ရယ်ထိုင်းရေတပ်ဖွဲ့ဤသတိခိုင်လုံမှုမရှိဘဲမတရာအမင်းရှာမဲလိုက်စော်တာဖိုက်တယ်လို့ရခိုင်ပြည်နယ်ထေကစင်တာပရရီလူဒီကဆိုခဲ့ပါရယ်ဒီအမုံကိုထိုင်းအစိုးရအနေနဲ့ပရင်လို့စီစိုက်ပြီးဖို့ကိုလည်းရခိုင်ပြည်နယ်ထေက on agree ပါတီတခုဖိုက်တယ်ရခိုင်အမျိုးသားပါတီနဲ့ရခိုင်မျိုးရှိုက်ပါတီတို့ကလည်းကရနာချာတီထုတ်ပြီးတောင်းဆိုထားပါရယ်ရခိုင်လူငယ်တယောက်စီတန်ရှာမဲခရွန်ခန္ဓာရီအပေါ်မကျင်းတဲ့တေရခိုင်ပရိသူတီနဲ့တူပရိဒွန်ပရပါကမြန်မာနိုင်ငံသူမြန်မာနိုင်ငံသားတီကလည်းထိုင်းနိုင်ငံတရော့စီရွန်ရီကိုကန်ကော့စင်တာထုတ်ဖော်နေခဲ့ပါတယ်ရင်းနေတဲ့တဘာဝတန်ငွေပိုင်လိုက်စီမံကိန်းကတောက်ဖရူမှုနေချင်းကရင်းနေလာရတွန်တူသမတီအခုနောက်ပိုင်းတောခင်မကိုင်းဖိုက်နေခဲ့ရပါတယ်
running laya ton tu tuma di a ne na ayon 4 nai law ka so ge tara ko running zain 6 drone law thaw kha ge le aku naw pai ma 2 ra paw ma ta drone law ra thaw ti lo so ba de aku ga nu ra thaw chang thaw ra na ra thaw chang thaw ri ye ma de bu chi ra de ne ya sna ma haw thaw thme sa hne sa lung ya sa ku kha ku kha do thwet de dung de ran thaw le de ran thaw ya kha na de ran chi thwa de aku ga ye pai ma haw ya kong khai law kha ya za chang lo za yang kong khai law ro so ga me nga phi ti me ਮੋ ਦੀ ਮੈਂ ਦੀ ਗੋਈ ਫਾਂ ਜੇ ਗੈਸ ਲੈ ਬਾਈ ਲੈ ਜੇ ਗੈਸ ਲੈ ਜੀ ਜਾਂ ਦੀ ਗਾ ਇਹ ਹੋ ਯੋਰੇ ਜਬਾ ਜੋ ਹੋ ਰੇ ਨਾਈ ਲੈ ਥੋਤੇ ਗੈਸ ਲੈ ਥੋਤੇ ਤਮ ਦੀ ਗਾ ਇਹ ਹੋ ਕੋਂ ਕੈ ਜੇ ਉਰੇ ਬਸ ਲੈ ਲੈ ਲੋ ਲੈ ਸੋ ਦੀ ਗਾ ਨਾਈ ਨਾ ਯਾ ਲੈ ਰਨੇ ਟੂ ਦਮਾਤੀ ਅਨੇ ਨੇ ਅਯੋਂ ਖਾ ਗਾ ပေတရာလောက်အနာတုကေရနေရရှိခကလေအခုနောက်ပိုင်းမှာပေလေရာအနာတုမရာရနေထောရှိလို့ဆိုပါရယ်ဒီချောင်းတောင်မှာကုန်းထားမှာရနေရရှိစောနေလာရတော့ပွန်လီဘရွန်ကိုဆောင်းပရိရဲ့ခါခါခေခေတူဖော်နေကြရပါရယ်အခုပိုင်းရနေရရှိမှုံယောနေလာစောရယ်ရနေနန်းသဘာဝတံငွေပိုင်လိုက်စီမံဂိမ်းဂရောင်းလေးဖရိုက်တေးပိုင်းရနေတွန်းတူသမာတီပိုလို့မြပရလာရတော့ဖရိုက်တေးလို့လဲရနေတူသမာတီကပြောပါရယ်တရက်ကိုအခုထွက်နေတဲ့တွန်းတွန်းကတပီပါလောက်ထွက်ပါတယ်ကုန်းပေါ်မှာကရနိုင်စီရစောနေလခပါရယ်လေစောကြောင့်နေလာဆိုတော့အနှောက်အဆုတ်မြောလာပေါ့အတော်တွန်းပေါက်တိမြောလာတော့နေနေရှော့ပေါ့လာပါတွန်းတိကမြောလာဆေတွန်းစောဖို့ဆိုတော့တွန်းတရနှက်လာကြက်လာတော့နေလခပါလေတူဖော်ရရှိလာတဲ့ရနေစိန်တဒရွန်ကိုလာရှိမှာကိုဆောင်3000ကျော်ဈေးပေါင်းနေကြလေရနေထော်ရှိစော်နေလာရတော့မိသားစုစာဝဲနေရီတောင်အခါခေးဖိုင်လာနေရလို့လဲဆိုခဲ့ပါတယ်ရကလေအခုပိုင်ရနေစိန်တူဖော်ရနေရမှာအစူရာကိုအခွင့်ငွေတီးပြစရာမလိုပါအစူရာကတလောက်ခွန်ပုတ်ထော်ဆိုပဲကျေးဇူးတောင်ပါလေဆပရိုက်လို့ဆိုခဲ့ကျွန်တော်တို့မှာကအကောက်ခွန်ကောက်ကကျွန်တော်တို့တူလည်းမတူနေပါရရနေတွန်းတွန်းတူဖော်တော့ကုန်ကြစရိစော်အနည်းအဆုံးကျက်3000ကျော်ကုန်ကြပြီကေကုန်ထားမှာအကုန်ကြနေကြလေရီထိမှာကြခဲ့အကုန်ကြမြရီလို့ဆိုပါရယ်ကျောက်ဖူမွနေထိမှာမလကျွန်းမွန်ဘရွန်နဲ့ရနေတောင်ကြည်ရော်ရိုးမှာအခုပိုင်ရနေလာယာတွန်းတီတူဖော်မုံလုံငန်းကိုတပိုင်တနိုင်လောက်ကင်နေရဲဆိုဖိုက်ပါရယ်အကျွန်တော်ဒီဗီဗီရခိုင်တန်တော်သားဘာသာအစီအစဉ်အင်မာဘော်ပြီးဆုံးပါဗျာဒီအစီအစဉ်ကိုအပတ်စဉ်စနေနေ့မို့ထားခနိုင်နာရီစင်ကားမနေနဲ့ညစာ9နာရီလေးစင်ကားမနေမှာပုံမဲထုံလွန်ပြီးနေပါတယ်ဂရီရှူအပိကက်တဲ့မိဖပြည်သူညေးကိုမော်တော်မာတီကိုလည်းကျေးဇူးအများကြီးတော်ပါတယ်နောက်တစ်ပတ်အချိန်မှလည်းပြန်ပြီးကြေဆုံတွေ့ခဲ့ပါမယ်